မင်္ဂလာရှိသောနေ့သစ်တနေ့ဖြစ်ပါစေလို့ခရိယာည ික ုံောင်တော့မြားအာနှုတ်ခွန်းဆက်တာပါတယ်ဒီနေ့အတွက်ဒီတပတ်တာအတွက်လေလာခြင်းကတော့နောက်ဆုံးရက်ပဲဖြစ်ပါတယ်ကောင်းစင်အရဆိုရင်ကောင်းမှုပြုခြင်းရက်ကောင်းကြီးများတဲ့တော့ကောင်းမှုပြုတယ်ဆိုရင်တော့ကျွန်တော်တို့မကောင်းကြီးမင်္ဂလာတွေရရှိမလဲစာလံကျမ်းခန်းကြီးတစ်စာလံကျမ်း130နှစ်စာလံကျမ်း128ကိုကျွန်တော်တို့လေလာသွားပါကြာရအောင်ကျွန်တော်တို့ ဆယ်လက်မလေးလာခင်ပါဖျンンာーーးရှင်သင်ခွန်အာယူတောင်ドウドウးလျှောက်ကြပါစို့အဖာမျက်စွာဖျားသခင်ဤတနေ့တာနှုတ်ကပတော်ကိုလိမ့်လာသောခါ၌လေသာသမီးတို့အားတန်ရှင်သောဝိညာဉ်တော်အပြင်လမ်းပြပို့ဆောင်တော်မူကြသောခရစ်တော်ဤနာမတော်အပြင်ဆုတောင်းတနာခံပါ၏။အာမင်။ဆာလန်ချန်း128အငယ်5မှာဆိုရင်ထာဝရဘုရားကိုကြောက်ရွံ့တော်သူသည်ထိုတို့သောမင်္ဂလာရှိရလိမ့်မည်။ သာသာရဖရာကိုကြောက်ရွံ့နေသည်ว่าသူတို့တော့မင်္ဂလာရှိလိမ့်မယ်လို့ပြောပြတာだဆိုတွေ့ရပါတယ်ကျွန်တော်တို့အဓိကဉာဏ်ပညာနဲ့เนาะပတ်သက်ပြီးတော့ဉာဏ်ပညာအဓိကတောင်းလာဆိုရင်ဘုရားသခင်ရဲ့အလိုတော်နဲ့အညီမန်ကန်သောနိလန်းကိုကျင့်ကြံမှုရံဖြစ်ပါတယ်ကျွန်တော်တို့ဘာအကောင်းကြီးမင်္ဂလာတွေရရှိနိုင်မလဲကျွန်တော်ကြည့်ရအောင်เนาะ ဆာလံကျမ်းခန်းကြီး1တငွေ1ဆာလံကျမ်း130နှစ်ဆာလံကျမ်း128ငွေ1မှာဆိုရင်ကျွန်တော်တို့ပါဆိုရင်ဒီလိုไลฟ์ျှောက်မယ်ဆိုရင်မင်္ဂလာရှိမယ်ဆာလံကျမ်း1တနဲ့3มาဆိုရင်ကျွန်တော်တို့ရဲ့အမှုတော်ကဆိုရင်ကြီးပွားမယ်ဆာလံကျမ်း130ငွေနှစ်မှာဘုရားသခင်ရဲ့လမ်းကိုလျှောက်ချပြမယ်ကျွန်တော်တို့ရဲ့တားစင်မြင့်ဆက်တရားဆိုရင်တဲ့ခွန်အားကြီးမယ်เนาะ နောက်ပြီးတော့ကျွန်တော်တို့ကဆိုရင်စာလံ121စနစ်အငွေ3မှာဆိုရင်ကောင်းသောဥစ္စာနဲ့စီစဉ်ဥစ္စာကိုရရှိမယ်စာလံ121အပိုင်းငွေ6မှာဆိုရင်ဖီးယားသခင်ရဲ့အလင်းမှာဆိုရင်ကျွန်တော်ကျင်လယ်ပဲရလိမ့်မယ်စာလံ121အငွေ5ကျွန်တော်တို့ရဲ့လှုပ်ဆောင်တဲ့ကိစ္စကိုကောင်းကောင်းမွန်မွန်အုတ်ချုပ်စီမံခန့်ခွဲနိုင်မှာဖြစ်တယ်စာလံကျမ်း121အငွေ9မှာဆိုရင်ဘုံတရီနဲ့ကျွန်တော်တို့ကချီးမြောက်ခြင်းကိုခံရမယ် စာလန်ကျန်း131အငွေခုနှစ်မှာဆိုရင်သတင်းစိုးတွေကိုကျွန်တော်မကြောက်ရဘူးမစိုးရင်ရတော့ဘူးစာလန်ကျန်း131အငွေရှစ်မှာကျွန်တော်တို့ရဲ့ရံသူတွေကိုဆိုရင်အနိုင်ယူရလိမ့်မယ်စာလန်ကျန်း131အငွေ၆မှာကျွန်တော်တို့ကဆိုရင်ခြေမချော်ရဘူးနော်တွားတဲ့နေရာမှာဆိုရင်အထီးကိုက်ပုံးပက်မရှိဘူးတဲ့နော်လမ်းမချော်ရဘူးဒါကြောင့်ကျွန်တော်တို့ရဲ့အသက်တံမှာဆိုရင်ဒီထို့ဒို့တော့ ကောင်းကြီးမင်္ဂလာတွေကိုသာရဖရာရဲ့စကားကိုနာခံခြင်းအပြင်နှုတ်ကပတ်တော်တဲ့မှာပညာဉာဏ်အတိုင်းလိုက်လျှောက်ခြင်းအပြင်ထို့တို့သောကောင်းကြီးမင်္ဂလာကိုကျွန်တော်ရရှိနိုင်တယ်လို့ပြောကြတာဖြစ်ပါတယ်။ LNU White ရဲ့ Quotation ကိုလည်းကျွန်တော်အနေနဲ့ဖတ်ပြခြင်းပါတယ်။အကောင်းနဲ့အဆိုးလက်ရှိကျွန်တော်ပဏိပခဖြစ်ပွားနေတဲ့အချိန်မှာတစ်ခါတရံမှာဆိုရင်တဲ့ကျွန်တော်တွေကောင်းကြီးမင်္ဂလာတွေကိုအားလုံး မခန့်စားရနိုင်ပါ့မေတဲ့เนาะဒီဒဇိတ်တစ်ပိုင်းကိုတဲ့เนาะကျွန်တော်တို့ခန့်စားနိုင်ပါတယ်တဲ့เนาะမဘာဖြစ်လဲဆိုတော့កောင်းកောင်းဒီအကောင့်စူတៃလန်ဘွယ်ကြီးចောင်းဖြစ်ပါတယ်တဲ့ဒါဗိမဲ့ဖះသခင်ရဲ့နိုင်ငံတော်มาจอดတဲ့ဒီកောင်းကြီးមင်္ဂလာ ਉਹ တော့အပြေวะခန့်စားมาဖြစ်ပါတယ်ဒါကြောင့်ကျွန်တော်ចောက်ចဆုံးတဲ့ အပြစ်တရားကိုကြားရောက်တဲ့လူသားများအဲ့ွဖျားသခင်ကလှုပ်ဆောင်ပေးတဲ့အလုတ်ကိုကျွန်တော်တို့ပြန်လဲတွေးကြည့်တဲ့ခါမှာဆိုရင်တဲ့စင်ရဲ့နွမ်းပါတဲ့သူတွေကြဆုံတော့တဒဝါများကိုဆိုရင်တဲ့နော်ဖျားရှင်က "तू ရဲ့သူတို့ရဲ့အသက်တာကိုဆိုရင်"တဲ့ဖျားသခင်ကယုံကြည်ကိုးစားခြင်းအားဖြင့်"ဒီသူတို့ရဲ့အသက်တာဒူးစိုက်ကနေသူတို့ရဲ့အသက်တာဆိုရင်ပြောင်းလဲလာတာကိုဆိုရင်"တဲ့တွေ့မြင်ရပါတယ် ကျွန်တော်တို့အသက်တာကိုနောက်ဆုံးဖီးယားသခင်အားဆိုရင်တဲ့အာဝင်းတွင်ကြဖြစ်အောင်เนาะဖီးယားသခင်ရဲ့နိုင်ငံတော်အတွက်အာဝင်းတွင်ကြဖြစ်အောင်ကျွန်တော်တို့ကိုဆိုရင်ပြင်ဆင်ပေးတယ်ဆိုတာကျွန်တော်တို့ကိုပေါ်ပြထားပါတယ်။ဒါကြောင့်ကျွန်တော်အစ်စ်ဖန်ဇင်းထားတဲ့ကောင်းကင်မှာဆိုရင်တဲ့ယေရှုခရစ်နဲ့အတူလမ်းလျှောက်လို့တဲ့သူတွေအားဆိုရင်တဲ့เนาะမိမိရဲ့စိတ်နှလုံးကိုဆိုရင် ဘလို့မျိုးပြင်စင်ထားရမလဲဆိုတဲ့အရာကိုကျွန်တော်တို့နှုတ်ကပတ်တော်ထဲမှာဆိုရင်ကျွန်တော်တို့ကိုပြောပြတာပါတယ်။နော်ဖိယားသခင်ကိုမိကိုအကူသက်သူများဆိုရင်နော်သခင်ခရစ်တော်နဲ့အတူနော်အစ်ပြင်စင်ထားတဲ့မျိုးကြီးမှာနော်ကျွန်တော်တို့ဒီအတူလမ်းလျှောက်มาဖြစ်တယ်လို့ဖော်ပြတာလောက်ဆိုကျွန်တော်တို့တွေ့ရတယ်။ဒါကိုဆိုရင်ကျွန်တော်တို့ဘလောက်နော်တောင်းတ ผู้อื่นด้วยโลออัตตะแลဆိုတာလည်းကျွန်တော်တို့မိမိကိုယ်ကိုမိပြန်လဲဆန်စို့ပို့လိုအပ်ပါတယ်ကျွန်တော်အနေနဲ့ဒီနေ့ဒီတပတ်တာဥပုသ္စာပြေလ ీల ချင်းစီစဉ်ကိုဒီလောက်နေပဲနေကုန်ချုပ်ချင်ပါတယ်အားလုံးပေါ်မှာဖရာသခင်ထာမကောင်းကြီးမင်္ဂလာဖရာဗျာတောင်း long ပြေးပါစေလို့ကျွန်တော်အနေနဲ့ဆွတ် down ပြေးပါတယ်ဖရာသခင်ကောင်းကြီးမင်္ဂလာတောင်း long ပြေးပါစေအာမင်